ဒီအမျိုးသမီးကတော့ကဘာမှအပိန်ဆုံးအမျိုးသမီးတဦးပါကဘာပေါ်မှာအပိန်ဆုံးလူတွေထဲမှာကိုယ်လေးချိန်55ကီလိုဂရမ်ရှိတဲ့အမျိုးသမီးတယောက်ပဲဖြစ်ပါတယ်ဒါပေမဲ့ဖြားနာမှုကြောင့်ကိုယ်လေးချိန်ဟာ14ကီလိုဂရမ်သာကျန်ရှိပါတော့တယ်သူမရဲ့နာမည်ကတော့ Richel ဖြစ်ပြီးတော့ကဘာပေါ်မှာအပိန်ဆုံးလူတွေထဲကတယောက်လည်းဖြစ်ပါတယ်သူမရဲ့ခန္ဓာကိုယ်ကိုကြည့်ပြီးတော့လည်းခံမှန်းနိုင်တယ်လို့သူမရဲ့ခန္ဓာကိုယ်ကပိန်လွန်းတာကြောင့်သူမခန္ဓာကိုယ်ပေါ်မှာမတ်တပ်တောင်မှကောင်းကောင်းမရက်နိုင်တော့ပါဘူးသူမခြေောက်ပေါ်ကိုယက်တီဖို့တစုံတယောက်ရဲ့ပတ်ပိုးကူညီမှုတွေကိုလည်းလိုအပ်နေပါတယ်သူမကိုအမြဲတမ်းကူညီထောက်ပံ့ပေးနေတဲ့သူကတော့သူမရဲ့ခင်မုံပဲဖြစ်ပါတယ်အခုသူရဲ့ခင်မုံအကြောင်းကိုကြားပြီးရင်တော့ဒီလောက်ပိန်တဲ့ Richel ကိုဘယ်သူကလက်ထပ်မလဲလို့တင်တွေးနေပါလိမ့်မယ်Richel ကအမြဲတမ်းဒီလိုမဟုတ်ခဲ့ပါဘူး။အစောပိုင်းကာလတွေမှာသူမရဲ့ကျမ်းမာရေးကတာမန်မင်းကလေးတယောက်လိုပဲကောင်းမွန်ခဲ့ပါ යි ။ဒါပြင်သူမဟာမော်ရယ်တယောက်ဖြစ်ပြီးတော့ကြော်ညာလေးတွေမှာလည်းပါဝင်ခဲ့ပါ යි ။ဒါပေမဲ့ရုပ်တရက်မောပန်းနွမ်းနေမှုကြောင့်သူမရဲ့ခန္ဓာကိုယ်အလေးချိန်ဟာလှင်မြန်စွာကျဆင်းလာခဲ့ပါ යි ။အဲ့ဒီအချိန်မှာသူမရဲ့အသက်ဟာ35နှစ်ရှိတာဖြစ်ပြီးတော့နှစ်နှစ်ကြာမှပဲသူမရဲ့ခန္ဓာကိုယ်အလေးချိန်ကတော့14ကီလိုဂရမ်သာကျန်ရှိပါတော့တယ်။သူမတေကန်နီးမှာခင်မုန်းဖြစ်သူကသူမကိုလုံးဝလက်လွတ်မခံခဲ့ပါဘူး။Richel ခင်မုံကသူမအပြုစုဆောင်ရှောက်ဖို့ဆိုပြီးတော့သူယုံကန်းမှာခွင့်ပေးခဲ့ပါတယ်။ဒီလိုအချိန်မျိုးမှာသူမကိုပြုစုဆောင်ရှောက်ချင်တာကြောင့်ဒီယောဂအတွက်ပတ်စံစာစုခဲ့ပါတယ်။ Richel ဟာအရင်ကကျမ်းမာရေးမကောင်းတာတောင်မှသူမရဲ့မော်ဒယ်လုပ်ငန်းကိုရပ်တန့်ခြင်းတော့မရှိခဲ့ပါဘူး။သူခင်မုံအကူအညီနဲ့ပတ်စံနဲ့ကောက်ခံထားပြီးတော့အဲ့ဒီနောက်မှာသူမရဲ့ကျမ်းမာရေးကုသဖို့ရန်အတွက်ပတ်စံနဲ့ထက်လို့ပြန်ပါတယ်။ဒါကြောင့်လေလူတွေစီကလူငွေတွေခံခဲ့ပြီးတော့လူများစွာကလည်းသူမတို့ကိုလှူဒန်းခဲ့ကြပါပြီ။အဲ့နောက်မှာတော့လှူဒန်းမှုဟာဒေါ်လာ2000လောက်ကိုစုဆောင်းမိခဲ့တာလည်းဖြစ်ပါပြီ။အဲ့ဒါတွေကိုအိန္ဒိယငွေကြေးနဲ့ပြောင်းလိုက်မယ်ဆိုရင်တော့ရူပီ16တန်းကျော်အထိကိုအလူငွေရရှိတာလည်းဖြစ်ပါပြီ။အဲ့ဒီနောက်မှာ Richel ဟာသူမရဲ့အစားတောက်ပြတ်ခြင်းကိုစတင်ကုသပါတော့တယ်။အဲ့နောက်မှာတော့သူရဲ့ချင်းနေရီကပုံမကောင်းမလာခဲ့ပါ යි ။ဒါပေမဲ့လုံးလုံးနေကောင်းဖို့ကတော့အချိန်တွေများကြီးယူရအောင်မယ်လို့ဆရာဝန်တွေကပြောဆိုထားခဲ့တာလည်းဖြစ်ပါ යි ။နံပါတ်1တယောက်ကတော့ Lane Mary Poison Guy ပဲဖြစ်ပါ යි ။ Mary ဟာယောဂကြောင့်မဟုတ်ဘဲနဲ့ခန္ဓာကိုယ်ပိန်တဲ့ကဘာပေါ်ကမိန်းကလေးတယောက်လည်းဖြစ်ပါ යි ။ Mary ဟာယောဂကြောင့်မဟုတ်ဘဲနဲ့ကဘာပေါ်ကခန္ဓာကိုယ်အပိန်ဆုံးမိန်းကလေးတယောက်ထဲကိုစည်ရင်းဝင်နေခဲ့တာလည်းဖြစ်ပါ යි ။သူမကငယ်ရွယ်နှုတ်ပြို့ပြီးတော့ကလေးဘွားအသက်10နှစ်လောက်ကတည်းကကိုအစာမစားရတာလည်းဖြစ်ပါ යි ။ပြီးတော့သူမဟာကိုယ်လေးချစ်ကိုတက်နိုင်တမျှ short ချခြင်းခဲ့ပါ යි ။အသက်ကြီးလာတဲ့နဲ့မြသူမရဲ့ခန္ဓာကိုယ်ကလည်းကြီးထွားလာပြီးတော့တိတ်မကြခင်ပါပဲ။သူမကခန္ဓာကိုယ်အတွင်းမှာအစီပိုတွေများလာပြီးတော့လူကိုပို့ပြီးတော့ပြောင်းညံ့လာစေတာကြောင့်ယောဂဖြစ်ပြီးတော့မောပန်နွဲ့နေမှုတွေပါဖြစ်လာစေခဲ့ပါ යි ။ဘာကြောင့်လဲဆိုတော့မေရီရဲ့ခန္ဓာကိုယ်ကပို့ပြီးပိန်လာတာကိုတွေ့မြင်ရမှလည်းဖြစ်ပါ යි ။သူမရဲ့အားနဲ့ချိုးတဲ့ယောဂကိုလူတွေကကုသလို့မရတဲ့ယောဂလို့ခဏတာထင်နေခဲ့ကြပါတယ်။ဒါပေမဲ့မာရီကလူတွေကိုမောဟိုင်းနိုင်ယောဂကိုတိုက်ဖြတ်နိုင်နေဆိုပြီးတော့ပြောခဲ့ပါ යි ။သူမရဲ့အသက်33နှစ်မှာတည်ဆုံသွားတဲ့ခါမှာတော့သူ့ရဲ့ခန္ဓာကိုယ်လေးချိန်ဟာ25ကီလိုဂရမ်လေးချိန်သာရှိတယ်လို့သိထားရပါ යි ။ဒီအမျိုးသမီးနှစ်ယောက်ကတော့ကဘာပေါ်မှာအပိန်ဆုံးလို့သတ်မှတ်ထားတဲ့အမျိုးသမီးနှစ်ဦးရဲ့အကြောင်းကိုဘ ഹു ဒူတာအနေနဲ့တင်ဆက်ပေးခဲ့တာပဲဖြစ်ပါ යි ။ပရိသတ်တို့အနေနဲ့သူတို့ချက်ပိန်တဲ့သူတွေကိုသိရင်လဲကွန်မန့်လေးမှာမှတ်ခဲ့ပြီးတော့ပြောပြခဲ့ကြပါအောင်ခင်ဗျာ။